ရန်ကုန်တိုင်းသုံးကွာမြို့နယ်နဲ့15မိုင်အကွာမှာရှိတဲ့တာယာမြိုင်ကျေးရွာအမှတ်105နဲ့106မှာရှိတဲ့လယ်သမားတွေရဲ့လယ်မြေတွေကိုသုံးကွာမြို့နယ်မရကဥက္ကဋ္ဌဦးခင်မဝင်းကတိုင်းညွန်ကြားချက်အရပဇွန်ကန်တူးဖို့မယ်ဆိုတဲ့အကြောင်းပြချက်နဲ့2005ခုနှစ်ကအာဓမသိမ်းယူခဲ့ပါတယ်။သုံးကွာမြို့နယ်မရကဥက္ကဋ္ဌဦးခင်မဝင်းကိုယ်တိုင်ကနေပြီးတော့တိုင်းညွန်ကြားချက်ပဇွန်ကန်တူးဖို့မယ်ဆိုပြီးကျွန်တော်တို့လယ်ယာမြေတွေကိုသိမ်းဆည်းသွားပါတယ်ခင်ဗျာ။လေသမား19ဦးတို့ရဲ့လေယာဉ်မြေစုစုပေါင်း 138.35 ဤကကိုရော်ကျင်းတဲ့လေယာဉ်မြေပြန်လည်အစားထိုးပေးမှုတစ်စုံတရာမရှိဘဲသိမ်းယူခဲ့တာပါ။အဒီလိုသိမ်းယူခဲ့မှုအပေါ်မကျေနပ်တဲ့လေသမားတွေကတက်ဆန်ရာကိုအထောက်ထားအစုံလင်နဲ့တိုင်ကြားမှုတွေပြုလုပ်ခဲ့ပေမဲ့ထိရောက်တဲ့အရေးယူမှုတွေမရှိတဲ့အပြင်တိုင်ကြားသူတွေကိုပါရိုက်နှက်တာတွေပြုလုပ်ပြီးလိုက်လံဖမ်းဆီးတဲ့အတွက်အချို့လေသမားတွေဟာထွက်ပြေးသိမ်းဆောင်ခဲ့ကြရပါတယ်။2005ခုနှစ်မှာကျွန်တော်တို့ဗိုလ်ချုပ်မှူးကြီးတန်းရှိကိုစာရေးပြီးတိုင်ကြားပါတယ်ခင်ဗျာ။ထိရောက်မှုမရှိပါဘူးခင်ဗျာ။စာရေးပြီးတိုင်ကြားတဲ့သူတော့ကျွန်တော်တို့လိုက်လံဖမ်းဆီးလို့ပုံတော်ပုံဆောင်နေခဲ့ရပါတယ်ခင်ဗျာ။အဲ့လေလေသိမ့်ခါတဲ့ဒါလည်းထောင်ကြခါတယ်အဲ့ဒီလိုရော်ကြီးနဲ့လေယာမြေတွေအစားပြတ်မပေးတဲ့အတွက်ဒီလေမြေတွေနဲ့ပဲလုတ်ကင်စားတောက်နေရတဲ့လေသမားနဲ့သူတို့မိသားစုတွေဟာစားဝတ်နေရေးဒုက္ခတွေနဲ့ရင်ဆိုင်ကြုံတွေ့နေရပါတယ်လေယာမြေအနီးတစ်ဝိုက်မှာရှိတဲ့ကံတွေချောင်းတွေမှာငားရိရှာဖားရိရှာနဲ့စားဝတ်နေရေးကိုဖြည့်ရှင်းနေရပြီးတချို့ကတော့လေယာမြေပိုင်ရှင်ဖြစ်ခဲ့ရကနေလေကူလီဘဝနဲ့အသက်မွေးဝမ်းကြောင်းပြုနေရပါတယ်ဟောလုတ်ကင်ဒီလေပဲလုတ်ကင်စားနေရတာပေါ့ဒီလေမလောက်ကန်စားတဲ့ဒီလေကတင်းခါတော့ကိုမလုဆရာစားကြံဖြစ်လို့စားကြံဖြစ်တော့လေကူလီလုစားနေရတာပေါ့သူပေါ့လုစားနေရတာတိုင်းညွန်ကြားချက်နဲ့ပဇွန်ကန်တူးဖို့မယ်ဆိုတဲ့မာယကဥက္ကဋ္ဌကတော့အခုချိန်ထိပဇွန်ကန်တူးဖို့ခြင်းမရှိဘဲအဲ့ဒီလေမြေတွေကိုအခြားလေယာလောက်ကန်မဲ့လူတွေစီပြန်လဲရောင်းချပြီးကိုကြိုးရှာနေတာပါကျွန်တော်တို့ရှိရလက်ရှိတင်းသွားတဲ့လေယာမြေတွေကိုပဇွန်ကန်လည်းမလုဘူးနိုင်ငံတော်အတွက်လည်းမသုံးဘူးအခြားဟိုတောင်သူအခြားလေလုံးမဲ့လူတွေကိုရောင်းစားတာကိုကျွန်တော်တို့မြင်ရပါတယ်ခင်ဗျာအဲ့ဒီအတွက်ကျွန်တော်တို့ရင်နာပါတယ်လေသမားတွေကတော့မိတိရော်ကြီးတစုံတရာမှမမမောပဲမိမိတို့ရဲ့လေယာမြေတွေကိုသာပြန်လဲလိုချင်နေကြတယ်လို့သိရှိရပါတယ်ခင်ဗျာပြောကြတင်တာတော့ကိုယ့်လည်းပဲကိုယ်လိုချင်တယ်မျက်နှာကြီးလည်းခံစားခွင့်နဲ့ရှိတာမဟုတ်ကိုယ့်လည်းပဲကိုယ်လိုချင်တယ်ကိုဒါလေးနဲ့လောက်ပိုင်စားလို့ကိုယ့်လည်းလေးကိုယ်ကိုယ့်လည်းလေးကိုပြန်ရပြီးတော့ဘုရားလိုပဲတာမင်းတွေလောက်ကင်စား